ซมบีซีแม่ยะเดียหน่วยจีเกษัยเนี่ยปะตะไปคู่อ่ะหน่วยจีเกษัยเนี่ยปะตะไปเซมบีขึ้นเนี่ยมาล่ะเอออเปญจีได้หลูเลยเลลุยาได้ลุงเหงเลยเลลุยาได้ลุงจีดิเลยเลลุยาได้ป่ะเนาะหน่วยจียะเดียก็เลยเราลุส่งในคามาอัมมะดันเราลွယ်กูบาได้อัมมะดันยุชิมาได้ไม่สรุปลุจีผู้ตัวไตต้นขึ้นมาได้အဲ့တော့ယတရားတွေကတော့အများကြီးရှိပါတယ်။ဟိုဆရာလေးယတရားတစ်မျိုးဒီဆရာလေးယတရားတစ်မျိုးပေါ့နော်။ဆရာအယောက်တရားရှိတယ်ဆိုရင်တော့ယတရားအခုတရားလောက်တော့ထွက်မှာပေါ့နော်။ဘာလို့တယောက်နဲ့တယောက်ကကျွန်တော်တို့အတွေးခေါ်မတူဘူးစိတ်ကူးမတူဘူးသွားတဲ့လမ်းစဉ်မတူဘူးဆိုတော့လေ။အဲ့တော့ဘယ်ဆရာရဲ့ယတရားတော့ကောင်းပါတယ်ဘယ်ဆရာရဲ့ယတရားမကောင်းဘူးလဲဆိုတာတော့ကိုယ်ကိုယ်တိုင်ဆန်းလုပ်ကြည့်ပြီးတော့မှကိုယ့်အတွက်အကျိုးရှိတယ်ဆိုရင်တော့ကောင်းတာပေါ့။ကိုယ့်အတွက်အကျိုးမရှိဘူးဆိုရင်တော့မကောင်းဘူးပေါ့။ဘာလဲဆိုတော့လူရဲလို့ဖြစ်လာတယ်ဆိုရင်အကျိုးတရားလိုလာတဲ့လူကြီးပဲလीเนาะအဲ့တော့ဘုရားဆွန်းတော်တင်တော်မှကုတူရလို့ဘုရားဆွန်းတော်တင်တာဒီလိုလူတွေ ਨੇ ကျွန်တော်တို့ပတ်သက်ဆက်နွယ်နေတဲ့အခါမှာအကျိုးတရားကိုရှေ့ရှုပြီးတော့ပြောဆိုကြတာပေါ့เนาะအဲ့တော့ဒီဆရာ ਨੇ လှုပ်လို့တဲ့အခါမှာငါအကျိုးတရားရှိရဒါကြောင့်ဒီဆရာတော်တယ်ဒီဆရာ ਨੇ လှုပ်တဲ့အခါမှာငါတို့အောင်မြင်မှုရှိတယ်ဒါဒီဆရာတော်တယ်အောင်မြင်မှုမရှိဘူးဆိုရင်ဒီဆရာမတော်ဘူးစသဖြင့်ဒီလိုအကျိုးတရားပေါ်မှာပဲຕ້ອງຕັດປີເນາະເຈົ້າເຮົາສົ່ງປຽບປີນີ້ຫັ້ນແຄ່ມາດີເຈົ້າຍັງງွေຈີ້ຍະດຍາຫາແລ້ວເມິດສືລູດ້ວຍອະຈູດຍາຊິຫຼາບໍ່ຊິຫຼາສໍເອົາກູກູໄດ້ປິລົກຈີ້ວ່າກູກູໄດ້ບລູຄອມແລ້ວລັດຕ່ວຍຈັດຈາບໍເນາະລົ້ນສອງຈີ້ມາອະສິນປີແດ່ສຸຍແລ້ວອະສິນປີແດ່ບໍຮອດປີເນາະອະສິນບໍ່ປຽບຮູ້ສໍແລ້ວອະສິນບໍ່ປຽບຮູ້ບໍຍາເຈົ້າເຮົາກໍເມິດສືລູງွေຈີ້ກິດຊາຍແນ່ປະຕາປີກັນກ້ອງຊິບໍ່ອະລົ້ມບໍ່ຊົກແບ່ນແດ່ຕັດຕောက်ຕັດຕາລືເລກູກູລົ້ນສອງລືຍາມແຍດຍາໂຕລີ້ດີຫູကျွန်တော်ပြောပြပေးချင်ပါတယ်โอเคအဲ့တော့ကျွန်တော်စပြီးတော့ပြောပြရမယ်ဆိုလို့ရှိရင်ဖန်ပလင်းတစ်လုံးပဲလိုပါတယ်เนาะဖန်ပလင်းဆိုတော့ဘယ်ဖန်ပလင်းပဲဖြစ်ဖြစ်ရပါတယ်ဟိုမှာဘီယာပလင်းဆိုလည်းရပါတယ်အရာပလင်းဆိုလည်းရပါတယ်ကိုယ့်ကိုပလင်းတက်လို့ခြင်းလည်းရပါတယ်เนาะပလင်းဖြင့်ပြီးတာပါဘယ်ပလင်းပဲဖြစ်ဖြစ်ပါအသုံးပြုလို့ရပါတယ်ဒါပေမဲ့ကျွန်တော်တို့ဒီဖျားကိုလှူဒန်းมาဖြစ်တဲ့အတွက်ကြောင့်မလို့ပလင်းလေးကိုတော့တည်တည်ချာချာဆေးကြောစေချင်ပါတယ်เนาะအဲ့တော့ family ကတော့ဘယ်နှစ်သားမဆို family ကတော့ရှာထားပါ family တစ်လုံးနဲ့ပါပဲเนาะအဲ့တော့ family တစ်လုံးနဲ့ပဲကိုယ့်အကူလှတာကြိုက်တယ်ဆိုရင်လည်းကျွန်တော်လှတဲ့ family လေးတွေရွေးဝယ်ပေါ့เนาะတချို့နေရာတွေမှာ family ရှာတာမလွယ်ဘူးဆိုလို့ရှိရင်လည်းအဲကျွန်တော်တို့ဒီအရက်ပလင်းတွေကိုလည်းအသုံးပြုမယ်ဆိုအသုံးပြုလို့ရတယ်ပြီးတော့ကျွန်တော်တို့အချို့ရေပလင်းတွေအသုံးပြုမယ်ဆိုရင်အသုံးပြုလို့ရတယ်ပေါ့เนาะအဲကိုယ့်ဘုရားကမ်းမှာတက်ပယ်ခြင်းတို့လှတာပတ်တာလေးတွေလိုချင်တယ်ဆိုရင်တော့ကိုယ့်အကူ family အလှလေးတွေရွေးဝယ်ပေါ့เนาะကျွန်တော်ကတော့ဖန်ပလင်းဖြင့်ရပါပြီအဲ့တော့တတင်းတွေသားသမီးတွေကကျွန်တော်တို့ဖန်ပလင်းတွေကိုကျွန်တော်မေမြို့ပန်းထိုးပြီးတော့မျက်စောပြားကိုလှူဒန်းပေးရမှာဖြစ်ပါတယ်เนาะအဲ့တော့တတင်းတွေသားသမီးတွေမေမြို့ပန်းဘယ်နှပွင့်ဖြစ်ဖြစ်เนาะပလင်းအဝသေးတယ်တပွင့်လောက်ဆိုရင်တော့ပြည့်နေလောက်ပြီเนาะအဲ့တော့တပွင့်ဆိုလည်းရပါတယ်မေမြို့ပန်းတပွင့်လောက်เนาะဖန်ပလင်းတွေကိုထည့်ရေထည့်ပြီးတော့အိမ်မှာရှိနေတဲ့မျက်စောပြားကိုအမြဲတစေမေမြို့ပန်းမချောက်အောင်အမေမျိုးပါမနွမ်းအောင်လှူဒန်းပေးပါတကယ်လို့နွမ်းသွားတယ်အချောက်ချောက်သွားတယ်ဆိုလို့ရှိရင်လည်းအစ်စ်လဲပေါ့နော်မေမျိုးပတ်လမ်းတယ်လို့ကိုယ့်ရဲ့ငွေကြီးကိစ္စရည်နဲ့ပတ်သက်ပြီးခွင့်လန်းနေလေလမ်းလာမှာပေါ့နော်အဲ့တော့ကျွန်တော်တို့တနင်္ဂနွေသားသမီးတွေမေမျိုးပန်းလှူပါမယ်နော်တနင်္လာသားသမီးတွေကြတော့ကျွန်တော်ဇော်စိမ့်ပေါ့ဗျာနော်ဇော်စိမ့်နေရာတကာရှိပါတယ်ဇော်စိမ့်လှူဒန်းမယ်ဆိုရင်ကျွန်တော်လှူဒန်းလို့ရပါတော့နော်ဇော်စိမ့်လှူဒန်းလို့ရတယ်ဒီလိုဇော်စိမ့်မရအောင်ဆိုရင်လည်းကျွန်တော်အင်္ဂါနံဖြစ်တယ်ကျွန်တော်ဇီးတို့တခြားတော့အဲကျွန်တော်အဆင်ပြေတဲ့ဟာလှူမယ်ဆိုရင်လည်းလှူလို့ရပါတယ်ပေါ့နော်အဲ့တော့ဒါလည်းကျွန်တော်တို့မညှိုးအောင်တော့ထားထားပါနော်အဲ့ဖန်ပလင်းတွေကိုအဲ့ဇော်စိမ့်စိုက်မယ်စိုက်ပြီးွားတဲ့ခါကျရင်ကျွန်တော်တို့မျက်စောပြားကိုလှူဒန်းထားမယ်ပေါ့နော်တကယ်လို့အဲဟောင်းနေအစ်စ်လဲရမယ်ဆိုရင်လည်းလဲလိုက်ပါနော်ဟုတ်ပြီနော်အဲ့တော့အင်္ဂါသားသမီးတွေကြာကျွန်တော်အုံးလက်ပေါ့နော်အုံးလက်လှူဒန်းမယ်ဆိုတော့လူတန်းလို့ရပါတယ်အုံးလက်ကိုကျွန်တော်တို့အမြဲပလင်းပလင်းထဲကိုထိုးထားမယ်ပြီးွားတဲ့ခါကျရင်ကျွန်တော်တို့အုံးလက်ကတော့ဘယ်နဲ့လက်ပဲဖြစ်ပါเนาะကိုယ်ပလင်းနဲ့ကိုက်ညီတဲ့အလက်ရည်ထည့်လိုက်ပါเนาะနည်းတယ်များတယ်လို့မပြောပါဘူးအဓိကဖန်ပလင်းနဲ့အုံးလက်ရည်ဒါထည့်ပြီးတော့ကိုယ့်ရဲ့အိမ်ဖျားဆင်မှာတင်ထားလိုက်နောက်တစ်ခါကျွန်တော်တို့ဒီဗုဒ္ဓဟူသာသမီးရာဟုသာသမီးတွေတော့ကတော့ကျွန်တော်ဂန်ကော်တို့ခရီးတို့အညွန့်လေးရှိတယ်လीเนาะဂန်ကော်ခရီးအရွက်လေးတွေကိုပလင်းနဲ့ထည့်ပြီးတော့ကျွန်တော်မျက်စောပြားကိုရည်ထည့်ပြီးတော့လှူဒန်းပေးတင်ပါတယ်နောက်တစ်ခါကျွန်တော်ကြာတော့ပြီးသာသမီးတွေကတော့ကျွန်တော်တပြေးပေါ့เนาะတပြေးမျက်စောပြားကိုကျွန်တော်ပလင်းတွေကိုထည့်ပြီးတော့တပြေးလှူဒန်းမယ်ဆိုရင်တော့ကိုယ့်အတွက်အဆင်ပြေမှုကောင်းနေရရှိလာနိုင်တယ်
ตาจ๋าตาตมี่ดิตัวก็เราจะนิ้นสีแบบเนาะตะบ้วยหลอกบ่เว้ยเนาะแฟนบลิ้งเนี่ยแท้ยีแท้พี่แล้วเม็ดสอเผาดูได้มั้ยวะเราสนีตาตมี่ดิอ่ะเราจะยั่วหลอกเนาะเราปลิ้งเนี่ยแท้พี่แล้วเม็ดสอเผาดูได้มั้ยส่วนดูได้ลงอย่างได้อารมณ์เราจะเรียกไม่สวยเนี่ยงวยจีกิจการเนี่ยปฏิบัติเสร็จไปပါတယ်ဒီရတရားလေးကိုလုပ်ကြည့်ပါကိုတို့ကံကောင်းခြင်းညရရှိနိုင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်အဲ့တော့ဘာမှလည်းမခက်ခဲပါဘူးကိုတို့အထမင်းစားရေတောက်တော့ပဲရှိပါတယ်အပန်းနွမ်းတော့လည်းပန်းလေးကိုကျွန်တော်တို့စွန့်ပြီးတော့အစ်စ်လဲလိုက်ပါတော့เนาะအားလုံးအဆင်ပြေနိုင်မယ်လို့မျှော်လင့်ပါတယ်